Shani, Shangom Yanvonte in Songani, Usa Timbia Bimagaro, Muro Tension Tayata Yi Longamia, Shangom Muro Winkwin Sensei at the Impipari, Shangom 90 Daji, Simenta Yi Winzi, Shangom Muro Simenta Yi, Comedy Okata, Muro Ubuteha, Dutia Muro Won, Etuye Mune, Taman Shitumia like Baga, Sanwa in the Saturday and Nanapanga, Takita Mune, Shugin Alan, Tension Tayata Yi, Samuel Tashimu, Shugin Amu Balemoshi, Mune Yuka Way Commission of Pegway Yonshi, အိုးရင်မြောင်းတိဆောင်နေမှုနဲ့ရည်စည်ရလာကောင်းမှုရေးဆောင်ရွက်နေမှုအင်းစိန်မြို့နယ်စင်ငူရက်ွယ်တိလိမင်္ဂလာလမ်းရှိရန်ကုန်မြို့တော်ကာကွယ်မှာ၂၆ကြိမ်မြောက်မြို့တော်ကာကွယ်နှစ်ပတ်လည်အတင်းသားများကောက်တီးရိုက်ပြိုင်ပွဲရွှေစင့်ရှင်ပြိုင်နေမှုတကုံမြို့နယ်ပြည်သူ့ရှင်မြင်းနယ်ပြည်သူ့ဦးရင်တွင်တရွတ်ဆွေမှာအင်းအံပုကာရှိမြို့စာထုတ်လုပ်နေမှုပြောချင်များတွင်ပြောပြများစိုက်ပျိုးထားရှိမ
ောင်းချနေမှုအားစီကံထိန်းသိမ်းရှင်းလင်းရေးနဲ့ကားမတိုင်ပြန်လည်နေရာချထားရေးတို့အားသက်ဆိုင်ရာများနဲ့ညှိနှိုင်းဆောင်ရွက်သွားရန်မှာကြပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးရလို့သိရပါတယ်ရှင်။ဒီသတင်းကိုတော့မိုးမြင့်မောင်နဲ့ကျော်သူထက်တို့ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။